အားလုံးပဲမင်္ဂလာပါဆယ်လီယော channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါတယ်ဒီကနေ့မှလည်းဆယ်လီရဲ့သတင်းတွေကိုစတိုက်ဆိုသလိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဆယ်လီရဲ့သတင်းတွေကိုအမြဲ update ဆောင်ကြည့်ဖို့အစွမ်းတော့ဆယ်လီယော channel ကို subscribe လုပ်ပြီးတော့အားပေးထားပါအောင်เนาะဒီတစ်ခါမှဆယ်လီယောပြည်သက်ကြီးကိုပြပြပေးသွားမယ့်သူတစ်ယောက်ကတော့ဘိုးချိုးတယုတ်ဆောင်မှဆယ်အာနာရှင်ဆန့်ကျင်တဲ့သူဖြစ်လာတဲ့ကိုမြဖြူအကြောင်းပဲဖြစ်ပါတယ်ကျောင်းဆရာဟောင်းတယောက်ဖြစ်တဲ့ကိုမြဖြူအတွက်နိုင်ငံရေးဆိုတာသူ့အတွက်မစိမ့်ပါဘူးစစ်အာဏာသိမ်းမှုနောက်မှာငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ပေမဲ့စစ်တပ်ကအကြမ်းဖက်ဖြုတ်ခွဲတာတွေကိုလွတ်လွတ်လက်နက်ကင်ဆန့်ကျင်ရေးနီလန်းကိုရွေးခဲ့သူတွေထဲကကိုမြဖြူလည်းအပါအဝင်ပဲဖြစ်ပါတယ်ဘိုးချုပ်အောင်ဆန်းကအင်္ဂလိပ်နယ်ချဲ့ကိုတော်လှန်မှုအတွက်လက်နက်ကင်လမ်းစဉ်ကိုရွေးချယ်ခဲ့သလိုကိုမြဖြူကလည်းစစ်အာဏာသိမ်းမှုနောက်မှာစစ်အာဏာရှင်ကိုဆန့်ကျင်ဖို့လက်နက်ကင်လမ်းစဉ်ကိုရွေးချယ်လိုက်တာလို့ဆိုပါရယ်ကိုမြဖြူဟာအာဏာမသိခင်ကဗိုလ်ချုပ်နေရာမှာတရုတ်ဆောင်ပြီးသူတို့ကိုယ်တိုင်ဖန်တီးထားတဲ့ဗိုလ်ချုပ်အောင်ဆန်းအကြောင်းဇက်လန်တို့တစ်ခုကိုလည်းရိုက်ထားခဲ့ပါသေးတယ်သူရဲ့ဇက်လန်တို့ကိုတော့နိုင်ငံခြားမှာပြတ်ပါဖို့အစီအစဉ်နေတာပဲဖြစ်ပါတယ်ဘိုးချုပ်အောင်ဆန်းအဖြစ်တရုတ်ဆောင်ခဲ့သူတကယ်ဘဝကအတော်လန်ရေးရဲဘော်တယောက်ကတော့ကိုမြဖြူကိုပဲဖြစ်ပါတယ်ဖြစ်နေတာကအဖိုးအိုတယောက်စီမှာဘိုးချုပ်ကထမင်းတောင်းစားခဲ့တဲ့ဖြစ်ရက်အကြောင်းကိုအခြေခံရိုက်ခုထားပြီးဘိုးချုပ်အောင်ဆန်းရဲ့ဇလန်တိုလေးတစ်ခုမှပါဝင်တရုတ်ဆောင်ခဲ့သူအေယာဝတီတိုင်းသားကျောင်းဆရာတဦးဖြစ်ခဲ့မှုတဲ့ကိုမြဖြူကိုဟာစစ်အာဏာရှင်စနစ်အောင်မှာဘိုးချုပ်အောင်ဆန်းကဲတော့ပင်ခေါင်းကုန်းခံ၍မနေပဲအမှန်တရားဘက်ကရက်တီပြီးလက်နက်ကင်လမ်းစဉ်ကိုရွေးချယ်ခဲ့ကစစ်ကောင်စီကိုဆန့်ကျင်တော်လှန်နေသူတစ်ယောက်ပဲဖြစ်ပါတယ်ဗိုလ်ချုပ်ဇလန်တို့ရဲ့ကူခဲ့တဲ့ကိုမြဖြုတ်ကိုကျောင်းဆရာတယောက်ဖြစ်တဲ့သူကတော့အခုခါမှာပြည်သူဘက်ကရက်တီပြီးဗိုလ်ချုပ်လမ်းစဉ်အတိုင်းရှောင်လန်းနေပြီပဲဖြစ်ပါတယ်ကိုမြဖြုတ်ကိုရေးသားခဲ့တဲ့အစားလေးကတော့မြေပြူကန်ပြီးပန်းနေပြိုခဲ့တဲ့လက်တွေဟာတဲ့နဲ့မောင်ကိုလည်းရရဲဆဲဖို့အတွက်လည်းလုံးဝဝင်မလေးခဲ့ပါတော်လန်ရေးမှာနောင်တမရှိနှောင်ချိုးမရှိရဲဘော်မြကြီးဆိုတဲ့စာသားလေးပဲဖြစ်ပါတယ်ကိုမြဖြိုးကိုရဲ့ခပြားစာသားလေးကိုတော့အများပြည်သူတွေကလည်းကြိုက်နေတဲ့ပြီးဝိုင်းဝန်းရှယ်ယာရင်းလှူထားဖို့လည်းတွေ့ရမှာပဲဖြစ်ပါတယ်ကျောင်းဆရာဗိုလ်ချုပ်တယုတ်ဆောင်ဘဝကနေ SAC စတင်သူဖြစ်လာတာကတော့မြဖြိုးကိုပဲဖြစ်ပါတယ်သူဟာကျောင်းဆရာဟောင်းတယောက်ဖြစ်တယ်လို့ဗိုလ်ချုပ်ရုပ်ရှင်ဇာတ်ကားမှာဗိုလ်ချုပ်အောင်ဆန်းနေရခါနဲ့တရုတ်ဆောင်မဲ့ကိုမြဖြူကိုဟာ SAC ကိုလက်နက်ကင်တိုက်ပွဲဝင်သူတယောက်ဖြစ်လာခဲ့ပါတယ် SAC အနာရယူပြီးတဲ့နောက်မှာငင်းချစွာဆန္ဒထုတ်ဖော်ခဲ့ပေမဲ့ SAC ကအကြမ်းဖက်ဖိုခွင်းတာတွေလို့လက်နက်ကင်ဆန်းကျင်ရေးနည်းလမ်းတစ်ခုကိုရေးခဲ့တာဖြစ်တယ်လို့သူကပြည်ပမီဒီယာတစ်ခုကိုပြောကြားလိုက်တာပဲဖြစ်ပါတယ်ဗိုလ်ချုပ်အောင်ဆန်းဟာအင်္ဂလိပ်နယ်ချဲ့ကိုတော်လှန်ဖို့အတွက်လက်နက်ကင်လမ်းစဉ်ကိုရွေးချယ်ခဲ့တယ်လို့ကိုမြဖြူကိုကလည်း SAC ကိုဆန့်ကျင်ဖို့လက်နက်ကင်လမ်းစဉ်ကိုရွေးချယ်လိုက်တာလို့လည်းဆိုထားတာပဲဖြစ်ပါတယ်ဗိုလ်ချုပ်ဇလန်တိုလေးကတော့သူကိုယ်တိုင်ဖန်တီးခဲ့တာပဲဖြစ်ပြီးကိုမြဖြူကိုဟာဗိုလ်ချုပ်နေရာမှာတရုတ်ဆောင်ခဲ့တာပဲဖြစ်ပါတယ်သူ့ရဲ့ဇလန်တိုကိုတော့နိုင်ငံခြားမှာပြသဖို့စီစဉ်နေတာပဲဖြစ်ပါတယ်ဆယ်လျော်ပရိသတ်များအားလုံးလည်းကိုမြဖြူကိုရဲ့ရက်တီမှုအတွေ့တစုံတရာအားပေးစကားလေးတွေကွန်မတ်မှာပြောကြားပေးခဲ့ဖို့တောင်းဆိုပါရစေရှင်။ဘိုးချုပ်အောင်ဆန်းနဲ့ရုပ်ရည်ချင်းတူသလိုခံယူချက်ချင်းတူတဲ့ကိုမြဖြူကိုရဲ့အကြောင်းကိုဆယ်လျော်ပရိသတ်များအားလုံးအတွေ့ပြန်လည်မျှဝေဖော်ပြပေးလိုက်ရခြင်းပဲဖြစ်ပါတယ်။ဆယ်လျော်ပရိသတ်များအားလုံးလည်းဒီလောက်နဲ့အချိန်နဲ့ကြားလိုက်မယ်လို့မျှော်လင့်ပါတယ်။ဆယ်လျော်ပရိသတ်များအားလုံးကျမွှင်လန်းတဲ့နေ့ရက်တွေကိုပန်ဆန်းကြပါစေလို့ဆယ်လီယော channel ကနေဆုတောင်းပေးလိုက်ပါတယ်။